ဒရုန်းဖြင့်တိုက်ခိုက်ခံရသည့်ထင်ရမှာတက်တာနေပြီဖြစ်သောဒုစစ်ကောင်ဆောင်စုဝင်စစ်ကောင်စီအစည်းအဝေးမတက်သည့်အပြင်နေပြည်တော်တွင်လည်းရှိမနေခဲ့ပဲဖမ်းဆီးထိန်သိမ်းခံရသည်ဟုဆိုပါသည်။မွန်ပြည်နယ်ရှစ်တောင်တိုင်းစစ်ဌာနချုပ်တွင်ဒရုန်းဖြင့်တိုက်ခိုက်ခံရသည့်ထင်ရမှာတက်တာနေပြီဖြစ်သောဒုစစ်ကောင်ဆောင်စုဝင်သည့်ဧပြီလ22ရက်နေ့၌ပြုလုပ်သည့်နေပြည်တော်စစ်ကောင်စီအစည်းအဝေးတက်ရောက်ခြင်းမရှိပဲနေပြည်တော်တွင်လည်းရှိမနေကြောင်းသိရှိရပါသည်။အကြမ်းမဲ့စစ်ကောင်စီက၎င်းဖွဲ့စည်းထားသောအစိုးရအမြေခံစီဝင်လေးမြင့်ဆောင်2024ကိုဧပြီလ22ရက်နေ့နေပြည်တော်တွင်ကျင်းပပြုလုပ်ခဲ့ပြီးရင်းအစည်းအဝေးတွင်ဒုစစ်ကောင်ဆောင်စုဝင်တက်ရောက်ခဲ့ခြင်းမရှိကြောင်းထို့ပြင်ဒုစစ်ကောင်ဆောင်စုဝင်မှနေပြည်တော်တွင်လည်းရှိမနေကြောင်းသိရှိရပါသည်။တရားရီကလည်းတက်တာနေပြီးအဲ့ဒါမနေ့ကကက်ဘိနက်အစည်းအဝေးတက်မယ်လို့ကျွန်တော်တို့သတင်းရထားတော့အခုနေပြီးတော့မှလည်းရှိမနေပြန်ဘူးသူလူမြင်ကွင်းကပြောက်ွယ်နေတာထင်ရရထားတဲ့ကိစ္စအပြင်ဦးမြင့်လိုင်းဒုဗိုလ်ချုပ်ကြီးညိုစောနဲ့ဒုတိယဗိုလ်ချုပ်ကြီးဟာဦးအောင်စိုးတို့အဖမ်းခံထားရတဲ့ကိစ္စနဲ့ဆက်ဆံမလားစဉ်းစားစရာတော့ဖြစ်လာတယ်ဆန်းတော်ဆန်းနေဟုနေပြီးတော့စစ်ဘက်သတင်းမြစ်ကပြောဆိုပါတယ်အကြမ်းမဲ့စစ်ကောင်စီပြောခွင့်ရအကြမ်းဖက်စောမင်းထွန်းကဒုစစ်ကောင်ဆောင်စုဝင်သည်တရားရခြင်းမရှိတကယ်သို့ပုံမှန်အတိုင်းရာထူးတာဝန်များထမ်းဆောင်နေကြောင်းဒုစစ်ကောင်ဆောင်စုဝင်နှင့်ပတ်သက်သောသတင်းများမှာကောလာဟလများသာဖြစ်ကြောင်းမကြာခဏဆိုသလိုထုတ်ဖော်ပြောဆိုခဲ့တော်လည်းလက်တွေ့တွင်မူဒုစစ်ကောင်ဆောင်စုဝင်သည်စစ်ကောင်စီစီဝေးတို့တရားလာခြင်းမရှိသည်ကိုတွေ့ရှိရပါသည်လဲဆဲဝင်ကြီးဟောင်းဦးမြင့်လိုင်းဒုတိယဗိုလ်ချုပ်ကြီးညိုစောကျန်ဖို့ပါတီဗဟုအလုံးမှုဆောင်ဒုတိယဗိုလ်ချုပ်ကြီးဟောင်းအောင်စိုးတို့ကိုမြောင်းလိုင်းကိုဖယ်ရှားရန်ကြံစီမှုနှင့်ပတ်သက်ပြီးစစ်ကောင်စီကယခုလဧပြီလ၄ရက်ပိုင်းတွင်ဖမ်းဆီးစစ်ဆေးမှုများလှုံ့ဆော်လျက်ရှိပါသည်စစ်တပ်ထောက်ခံသောမဘာတာများအမျိုးသားရေးအစိုးရသမားများကမြောင်းလိုင်းကိုအရက်ဘတ်ဝင်ကြီးချုပ်ရာထူတာယူပြီးတက်ချုပ်ရာထူကိုစိုးဝင်းဖြစ်အစားထိုးရန်တောင်းဆိုမှုများဖြစ်ပေါ်ခဲ့ရာရင်းတောင်းဆိုမှုများသည်ရခင်ထိတ်တန့်စစ်ဘိုလ်ချုပ်ဟောင်းများအတွင်မှပေါ်ထွက်သောအကြံစီဖြစ်မြောင်းလိုင်းဘက်ကယူဆထားကြောင်းနေပြည်တော်စစ်ဘက်သတင်းမြစ်ကဆိုပါသည်ထို့အတွက်ကြောင့်စိုးဝင်းကိုပါတခါတည်းအပီရှင်ထုတ်လိုက်ပြီးဟုသတင်းမြစ်ကသုံးသပ်ထားကြပါသည်ဒုစစ်ကောင်ဆောင်စုဝင်သည့်ဧပြီလ3ရက်နေ့ဘာထူတန်နေသို့တွားရောက်ခဲ့သည့်ခီစင်မာစာတိန်ပြီးလူမြင်ကွင်းမှလုံဝပြကွဲနေခဲ့ပြီးဧပြီလ9ရက်နေ့နဲ့ဧပြီလ10ရက်နေ့မော်လမြိုင်မြို့ရှိအရှိတောင်တိုင်းစစ်ဌာနချုပ်တွင်ဒရုန်းဖြင့်တိုက်ခိုက်ခံရမှုကြောင့်ပကုံးလက်နှင့်အယူကျော်ဆိုင်ရာတရားများရရှိခဲ့ကြောင်းရင်းနောက်စေကူတာမှုခံယူခဲ့ကြောင်းသိရပါသည်နောက်ထပ်သတင်းတပုံအနေနဲ့ရွေးကောက်ခံ NLD ဒုတိယသမ္မတ Henry Van Thieu ကိုအကြမ်းဖက်စစ်ကောင်စီကအနာပေးဟုထုတ်ပြန်စစ်တပ်က2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ဟုဆိုရွေးကောက်ခံ NLD ဒုတိယသမ္မတ Henry Van Thieu ကိုအကြမ်းဖက်စစ်ကောင်စီကအနာပေးကြောင်းယနေ့ညပိုင်းတွင်သတင်းထုတ်ပြန်ထားပါသည်အကြမ်းဖက်စစ်ကောင်စီထုတ်ပြန်ချက်တွင်ကျန်းမာရေးအရရွေးကောက်ခံဒုတိယသမ္မတ Henry Van Thieu ကိုရာထူးတာဝန်မှအနာယူခွင့်ပြုကြောင်းအကြမ်းဖက်စစ်ကောင်စီအတွင်းရင်းမှအောင်လင်းတွေးကအမိန့်ထုတ်ပြန်ခဲ့ခြင်းဖြစ်ပါသည်ရန်ကုန်မြို့မှာတရားလွတ်တော်ရှင်းနေတဦးကဒုတိယသမ္မတ Henry Van Thieu သည်ပြည်သူလူထုကရွေးကောက်တင်မြှောက်ထားသောလွတ်တော်အမတ်ရင်းနောက်လွတ်တော်ကရွေးချယ်ထားသောဒုတိယသမ္မတဖြစ်၍2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်၍အာဏာသိမ်းထားသောစစ်ကောင်စီတွင်ဖြုတ်ချပိုင်ခွင့်မရှိကြောင်းအနာပေးပိုင်ခွင့်လည်းမရှိကြောင်းဒုတိယသမ္မတ Henry Van Thieu ကိုအနာပေးမှုသည်2008အခြေခံဥပဒေကိုစစ်တပ်ကချိုးဖောက်ခြင်းပဲဖြစ်ကြောင်းသုံးသပ်ပြောဆိုထားပါသည်လွှတ်တော်ကရွေးကောက်တင်မြှောက်ထားတဲ့သမ္မတနဲ့ဒုတိယသမ္မတတွေကိုလွှတ်တော်က impeach ဆွဆဲပြစ်တင်မှုလုပ်ပြီးမှပဲဖြုတ်ချပိုင်ခွင့်ပဲရှိတယ်အခြားမည်သည့်ပုဂ္ဂိုလ်ကမှအနာပေးတယ်လို့လုံးလုံးမရဘူးဘာလို့ဆိုတော့သမ္မတနဲ့ဒုတိယသမ္မတတွေက2008ဖွဲ့စည်းပုံအခြေခံဥပဒေအရနိုင်ငံတော်ရဲ့အမြင့်ဆုံးသောအကြီးအကဲတွေဖြစ်လို့ပဲသမ္မတဦးဝင်းမြင့်ကိုလည်းစစ်တပ်ကဖမ်းပြီးအာဏာလုရာက2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်တာပဲအခုတခါလေဒုတိယသမ္မတ Henry Van Thieu ကိုဖြုတ်တာတာကလည်း2008ဖွဲ့စည်းပုံအရတရားမဝင်ဘူးဟုအဆိုပါတရားလွတ်တော်ရှင်းနေကဆိုပါတယ်ဒုတိယသမ္မတ Henry Van Thieu သည်2015ရွေးကောက်ပွဲတွင်ချင်းပြည်နယ်မေးဆန္ဒနှင့်အမတ်သုံးမှဝင်ရောက်ရှင်ပြိုင်ခဲ့ပြီးအနိုင်ရရှိခဲ့ကအမျိုးသားလွတ်တော်ကိုယ်စားလှယ်တဦးဖြစ်လာခဲ့ပါသည်။ယင်းနောက်2016မတ်လ30ရက်နေ့တွင်ဒုတိယသမ္မတဖြစ်အရွေးချယ်ခံခဲ့ရသူလည်းဖြစ်ပါသည်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကရွေးချယ်ထားသောဒုတိယသမ္မတ Henry Van Thieu သည်အကြမ်းမဲ့ဆဲဥစဉ်နှင့်ပူးပေါင်းဆောင်ရွက်သည့်ဖြင့်ပါတီဝင်ဖြစ်မှထုတ်ပယ်လိုက်ကြောင်း NLD က
2023ခုနှစ်ဩဂတ်စ်လတွင်တရားဝင်ထုတ်ပြန်ကြေညာခဲ့ပါသည်2026-2027 လွတ်တော်သက်တမ်းကာလတွင် NLD ပါတီကယုံကြည်စွာတာဝန်ပေးမှုဖြင့် NLD လွတ်တော်အမတ်ဦးဟင်နရီဗန်တီယူသည်ဒုတိယသမ္မတဖြစ်ခဲ့သောလည်းယခုအခါပြည်သူလူထုကိုအကြမ်းဖက်နှိမ့်ဆက်ဖန်စီတပ်ဖြတ်လျက်ဆေးရဆွေးမှုပေါင်းများများစွာကိုကျူးလွန်နေသောအာနာလုဆေအိုစုနှင့်ဇူလိုင်လ31ရက်နေ့တွင်ပူပေါင်းဆောင်ရွက်ခဲ့ကြောင်း NLD ပါတီ၏ထုတ်ပြန်ခဲ့ပါသည်ထို့ကြောင့်ဩဂတ်လ10ရက်နေ့ NLD ဗဟုအလုံးကော်မတီကဟင်နရီဗန်တီယူကိုပါတီဝင်ဖြစ်မှထုတ်ပြန်ရန်အများသဘောတူအစည်းအဝေးဖြင့်ဆုံးဖြတ်ခဲ့ကြကြောင်းဦးဟင်နရီဗန်တီယူသည်ပြည်သူ့ဆန္ဒကိုသာအဓိကထားအကောင့်ထည့်ဖော်ဆောင်ရွက်ရသည့်ပါတီ၏ရည်ရွယ်ချက်များနှင့်ချမှတ်ထားသောမူဝါဒများကိုလိုက်နာဆောင်ရွက်ပါမည်ဟုကတိသစ္စာပြုထားသည့်အပြင်2020ခုနှစ်အထွေထွေရွေးကောက်ပွဲရလည်းအရပါတီကိုစားပြုအမျိုးသားလွတ်တော်ကိုယ်စားလှယ်တဦးနေဖြင့်မဲဆန္ဒရှင်ပြည်သူလူထု၏ဆန္ဒကိုအလေးနက်ထားဆောင်ရွက်ပါမည်ဟုသောပြည်သူလူထုထံပေးအပ်ထားသောကတိသစ္စာများကိုလည်းချိုးဖောက်လိုက်ခြင်းကြောင့်ဦးဟင်နရီဗန်တီယူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်ဖြစ်မှထုတ်ပယ်လိုက်ခြင်းဖြစ်ကြောင်း NLD ပါတီကတရားဝင်ကြေညာခဲ့ပါသည်။နောက်ထပ်သတင်းပုံနေနဲ့ပေါင်မျိုးနဲ့ဖလန်ခိုင်းနဲ့ပေါင်မျိုးနဲ့ဖလန်ခိုင်းရေနံမြေရဲ့စခန်းမှစခန်းစွန့်ခွာထွက်ပြေးလာသောစစ်ကြောင်းကိုကြားပြတ်တိုက်ခိုက်မှုစစ်သား3ဦးသေဆုံးပြီး3ဦးအရှင်ဖမ်းမိမကွေတိုင်းပေါင်မျိုးနဲ့ဖလန်ခိုင်းနယ်မြေစခန်းမှစခန်းစွန့်ခွာထွက်ပြေးလာသောစစ်ကြောင်းကိုကြားပြတ်တိုက်ခိုက်ရာစစ်သား3ဦးသေဆုံးပြီး3ဦးအရှင်ဖမ်းမိခဲ့ကြောင်းမြန်စပူတင်ဘက်တလီယံတရင်မှတာဝန်ရှိသူတို့ကပြောကြားထားပါသည်ဧပြီလ21ရက်နေ့တွင်ပေါင်မျိုးနှင့်ဖလန်ခိုင်းရင်နံမြေစခန်းမှစခန်းစွန့်ခွာလာသောအကြမ်းဖက်စစ်တပ်စစ်ကြောင်းကိုစေပင်ကြီးကြီးရွာနီတွင်တော်လည်ပြူပေါင်းတပ်ဖွဲ့များကအသင်ဆောင်ဆိုင်၍ချုံခိုတိုက်ခိုက်ခဲ့ရာနှစ်နာရီကြာထိတွေ့တိုက်ပွဲဖြစ်ပွားပြီးစစ်သား3ဦးသေဆုံးက3ဦးအရှင်ဖမ်းဆီးရရှိခဲ့ကြောင်းသိရပါသည်တိုက်ပွဲတွင်တော်လည်ရဲဘော်ခုနှစ်ဦးထိခိုက်ခဲ့ကတရားရရှိခဲ့တော်လေမစိုးရင်ရကြောင့်တိုက်ပွဲဖြစ်ပွားပြီးရနောက်အကြမ်းမဲ့စစ်တပ်ကလေကြောင်းဖြင့်လာရောက်ပစ်ခတ်သောကြောင့်တော်လင်းရဲဘော်များပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုကိုမြိုင်စပိုတင်ဘက်တလီယံ MSP မြိုင်ထောက်ပို့တရင်ဤထောက်ပို့တရင်လေးရင်ဖြစ်သောပခုတ်ကူခရိုင်အမတ်1တရင်အမတ်6တရင်အမတ်9တရင်အမတ်19တရင်တို့နဲ့အတူပခုတ်ကူခရိုင်အမတ်1တရင်အမတ်14တရင်မြိုင်မြို့နယ်ပါကဖားနှင့်ပေါင်မြို့နယ်ပါကဖားတို့ကပူပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်မြိုင်စပိုတင်ဘက်တလီယံ MSP အနေဖြင့်ထောက်ပို့တရင်များရှိရှေ့တန်းရဲဘော်များကိုစီကာဝတ်စုံများဝတ်ဆင်ပေးထားနိုင်ရန်လက်နာမြိုင်ကမ်ပိန်းကိုမတ်လ15ရက်နေ့မှဧပြီလ30ရက်နေ့ထိပြုလုပ်လျက်ရှိပြီးတော်လည်ဤပြည်သူများအနေဖြင့်90ရာခိုင်နှုန်းပင်မပြည့်သေးသောကြောင့်ကမ်ပိန်း၌ပူပေါင်းပါဝင်ဆိုင်ရန်မြိုင်စပိုတင်ဘက်တလီယံတရင်မှတာဝန်ရှိသူတို့ကပြောဆိုထားပါသည်